Dibweye Deipega, Mrs. Universe Australia, Suragadi, Australia Ma, and Dia Indanche, Lame Bwe, Mrs. Sura Indanche, Lame Bwe, no? Charity Queen, Suraga, Brahida. Sitaka anathene, a tema, the Natal and the Santa Kunagani Samuel. ဒီမှာထဲထဲဝင်ဝင်ပေါ့เนาะဟိုမြမအရေးအတွက်ကိုတက်တက်ကြွကြွနှုတ်ရှားခဲ့တယ်တက်တက်ကြွကြွနှုတ်ရှားခဲ့ပြီးတော့ဟိုတိတ်ပြီးတော့ထင်းတဲ့လောက်ခရီးမရောက်ဘူးပေါ့เนาะဟိုကိုချစ်ချင်တာတွေကိုတိုင်မျိုးကိုအကျိုးပြုချင်တာတွေနဲ့ဟိုဗီဒီယိုဘယ်လိုထိုးပေါက်ပြီးတော့ဒီလူတွေမြမအရေးကိုပြန်ပြီးအာရုံစိုက်အောင်ပေါ့เนาะအာရုံပြုနိုင်အောင်ဘယ်လိုနည်းလမ်းတွေနဲ့ရှားပြီးတော့ဒီမ
ဒီကြိုင်ဝဲကိုနိုင်ဂျင်းနဲ့စိတ်တဲ့ဝင်ပြိုင်ခဲ့တယ်။အမပြိုင်ဝဲပြည့်အချိန်မှာပဲဒီမစ္စဇူနီဗာစ်အော်စတြေးလျာချယ်ရီတီကွင်းဆိုရဲဟိုကိုတို့ဝဲနဲ့ဆောင်လက်ဘောနော်ဝဲကိုတဲ့အခက်ပြည့်အချင်းကြီးခံခဲ့ရတယ်။ဒီမှာဒီမစ္စဇူနီဗာစ်အော်စတြေးလျာဘွဲ့ထက်ဒီဘွဲ့ကိုပို့ပြီးတော့ဟိုတိုက်နှစ်သက်တယ်ဗောနော်ကိုနဲ့ထိုက်တန်တယ်အဲကိုနဲ့ပို့ပြီးတိုက
sir. Therapy queen so that they are brahita and not to sound your need it good the album also it was you just will program the boy was actually get it I need it to do more to my oh yeah my people time he but only me to fall a joke you know what I in this is universe Australia when I get out well don't I and it she not really then she not a team to my name it This is Universe Australia Charity Queen yet, who title Javar Kajara Jamani, a humanitarian backbone, who we are, who are born of supporting no amis or our potinae. Her who Jama no sound near Allah did who new dollar in a patabio, Jamae or born of died to Gidari, Tokaya Nire, Turi, Nezago, Pilare, Clearly Drapo, Jama di Turu de Drapo, Bamboo Drapo, to Yashilai, or not, okay. จม้าแม้สอกกูบ่าจ้องลายะเลยแม้สอกกูบ่าจ้องยื้อเฉยอ่ะเลยสรแล้วแม้สอกกะที่ประมาณปีเนี่ยนี้ซะซ้องเลยอ่ะนี่เนาะโอ้โหราบ่เนาะเนซั่นเนี่ยแม้สอกเนี่ยประมาณปีเนี่ยสรกันตะคู่เวฉายตองยิ้มตะคู่เวฉายอ่ะจม้ากะที่แม้สอกกูยื้อเฉยอ่ะจริงจ้องอ่ะแม้สอกมาทุกข์ได้ตลอดๆๆชื่อไงอุทุทะเพียงจม้าเอาฉินเนี่ยเอาอย่างกะที่คลีนี่เซเบช่องคลีนี่ที่เนื้ออุดอลัยเนี่ยมาสาแซ่ไม่ตีไหนเนี่ยคลีนี่ป่ะเน
ပြီးတော့ဒီဆေးရုံဆေးရဲ့ဘောနော်ဒီဆေးဝါးရင်လိုအပ်နေတဲ့မက်ဒီကယ်အီကွစ်မန့်တွေလိုအပ်နေတဲ့အဲဒါပြီးတော့တခါဆေးရှောင်းလေးဒုက္ခရောက်ပြီးတော့နေရာမရှိရဲ့ဘဝပေါ့နော်ဟိုအစာရေစားအဲလိုအပ်တဲ့ပြီးတော့နောက်တခါကျမတို့ရဲ့ဟို ပိုတိုင်းမျိုးကိုပြန်ပြီးတော့ဟိုကောက်ွယ်နေတဲ့ကလေးတွေပေါ့နော်သူတို့တွေအပိစကားပြောခြင်းနဲ့သူတို့လေးတွေနဲ့တွေ့ခြင်းနဲ့သူတို့ဘဝရဲ့လက်တူအဖြတ်တန်းတာတွေကျမကိုယ်ခံစားကြည့်ခြင်းနဲ့အဲ့လိုခံစားကြည့်ခြင်းနဲ့အတွက်ကိုကျမဒီကိုရောက်အောင်လာတယ်ပထမဆုံးကျမဟိုခံစားချက်ကလေဟိုရှင်းရှင်းပြောကျမလေအရှမ်းလေးဝမ်းနေတယ်ဝမ်းနေတာတယ်ခုံလေးယူတယ်ကြောက်နေကြောက်တယ်ပေါ့နော်ဘာဖြ
ဟိုဘယ်ပြေဆုံးမှုတွေပေါ့နော်နေရာတဲ့အခါမှာကျမယူကျုံးမြဖြစ်တယ်အဲဝမ်းသာတယ်ဆိုတော့ကသူတို့ရဲ့ဟိုဟိုတိုင်းပြည်အတွက်အသက်ကိုပေးဖို့တကယ်ကိုပြင်းထန်တဲ့စိတ်ဓာတ်တွေသူတို့ရဲ့စိတ်ဓာတ်တွေအရှမ်းပေါ်မှာဟိုစတရောင်းဖြစ်တယ်ပေါ့နော်သူတို့မှယုံကြည်မှုတွေရှိတယ်နိုင်ငံတိုင်းမှာတင်နေဖို့တော်လည်းအစိုးရတို့တိုင်းမှာဆိုရင်စိတ်ဓာတ်ကိုမြည်ရတဲ့ဝမ်းသာတယ်အ
Soya by Saya, Australia, Soya by Saya, what about presentation of Pame? A cool of all the Sedation Clearing at Tabaco and hitting it in the Pugare, Peru and no attending Natangare. Now be your truth of shape on Australia, Soya, the Sin Dimashire
တော်တော်များများကိုတကယ်ဒုက္ခတဲ့တော်တော်များများကို reject လုပ်ထားတယ်။တော့ဒီမှာပြည်တဲ့ဟိုတို့အစိုးရအอสတြေးလျအစိုးရနမခံဘူး။ဒီကိစ္စကိုကျွန်မထုတ်ဖော်မယ်။ဘာဖြစ်လို့လက်မခံလဲဆိုတော့တို့ကျွန်မမေးခွန်းမေးမယ်။ခိုးပဲလဲပြန်လို့မရ။ဒီမှာလဲနေလို့မရ။ခိုးကြောက်ခိုးဝင်တဲ့စာသင်ရတဲ့ဘဝမှာဘာနိုင်ငံဆိုတာတို့ဘယ်နိုင်ငံမှာဘယ်လိုရှင်းသားမလဲဆိုတာမသိတဲ့ရေမှန်းချက်ပျောက်ဆုံးနေတဲ့ဘဝတွေကိုကျွန်မတို့ကကဲတရမယ်။အဲ့ဒ
now tap on all Bali Mamma. Oh, Jana went, Ludoma, Jana will to my shout hame. You know, tomorrow a foreign minister or to Martin documentary stay or to Martin Yabido, Baba Lumuria Dogo, the Kaleri Dogo, to my son go to Rabba Mala. Professor Sean Turner, the Baba Dima, painting heritage, my Australia, the Nangan, one the local captive by. Tomorrow let go pity. The goal also down me. A digabo, do a that and ye, Pazikara, Bama people, no, damn it, do a that and ye, Mishibo, ne, do a nice summer canabo, ne, bono, the Australia, Australia by Sanyariane, the Rory, Josa Jare, a bit of Australia, 18 oa, Bama, milk pool, Suraga, the Mapi, in a batavio, Bama, who bono, titi tata, shishin and milk pools, and a turon do ye at the gar, the Sakasari let him a shiga drapo, look like it on shiga, bono, a poo. The ဒီနှစ်ဆက်ထူးသဖြင့်နှစ်ဆက်တရာစုမှာပေါ့နော်ဒီအာနာသိန်းနဲ့ဆိုတာအရာတော်တော်မှပထမဦးဆုံးတော့ရေးစရာကောင်းတယ်လို့ထင်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီအာနာသိန်းနဲ့နေမှာလေအကိုရောမြင်ပါတယ်ဒီရိုဘေကစားနေတဲ့ပုံလို့ဘာလို့ဆိုတော့ကျမတို့ကကိုနိုင်ငံသားနဲ့ကြည့်တော့ဟာဒါ